ဇူလိုင်2019ခုနှစ်မှာခေါင်းဆောင်တယောက်စီကကျမစားတဆောင်ရတယ်။အသင်းတော်ကမယုံကြည်သူတွေကိုထုတ်နေတယ်ဆိုပြီးမောင်လေးအပြုတ်မှုကြောင့်စာရေးခိုင်းတယ်။ကျမတော်တော်အံ့ဩသွားပြီးစိတ်လှရှားသလိုဖြစ်သွားတယ်။သူတို့ကျမမောင်နှင်ထုတ်ချင်တာလားပေါ့ဒီလိုမဟုတ်ရင်ကျမကိုဘာလို့သူ့ကြောင်ရေးခိုင်းမှာလဲ။သူကအားလက်ချိန်မှာဖျားနှုတ်ကပတ်တော်တွေမဖတ်ဘူးစူဝေးပွဲတွေမတက်ဘူး။ဒါပေမဲ့သူ့တငယ်ချင်းတွေနဲ့အမြဲပျော့ပါနေပြီးမကောင်းမှုတွေနောက်လိုက်နေရယ်။ယုံကြည်ခြင်းကိစ္စတွေမှာစိတ်မဝင်စားဘူးဆိုတာသိရယ်။ကျမကလည်းဘာသာရေးပေါ်မှာအယံအာယုံမဆိုင်ဖို့သူ့လိုပဲလောကတွေကိုထွက်ဖို့ပြောတယ်။ကျမကသူ့နဲ့မိသားဟာရဖွဲ့တယ်။ဒါပေမဲ့နားမထောင်စိတ်ဆိုးပြီးတော့အောင်ပြောတယ်။တော်ပါတော့နင်ကအမြဲတမ်းဒီအကြောင်းတွေပဲပြောနေရယ်။ငါကိမဆိုင်ဘူးတဲ့။ပြီးတော့သူကအဲ့ရတယ်ပဲဝင်သွားတယ်။ညီကောင်မောင်နှမတွေကသူ့ကိုခဏခဏမိတ္တဟာရဖွဲ့ပေးကြပြီးဖယားနှုတ်ကပတ်တော်ကိုဖတ်ပြီးစူဝေးပွဲတွေတွားဖို့အကြံပေးတယ်။ဒါပေမဲ့ तू ကလက်မခံဘူး။ तू ကဖယားနှုတ်လိုက်ရတာစိတ်ကျဉ်ချက်တယ်။စူဝေးဖို့အမြဲအချိန်ပေးနေရတယ်တဲ့။ तू ကအစရိယာကျမတို့အမေကိုအလိုက်ထိုက်နေပေးဖို့အသင်းတော်ကိုစိတ်မပါပဲဝင်ခဲ့တာ။ तू ကအမြဲတမ်းဒီလိုပါပဲ။ तू ကတကယ်ပဲမယုံကြည်သူဖြစ်တဲ့ပုံစံပါပဲ။သူ့အသင်းတော်ကနေထုတ်လိုက်ရင်ဒါစီးမြင့်တွေနဲ့ညီမှာပဲဟုတ်တယ်ဒါပေမဲ့ကျမတို့အမြဲရင်နှီးခဲ့ကြတယ်ငငယ်တည်းက तू ကကျမအတွက်အစားကောင်းနေဆိုရင်အမြဲခြံထားပေးတာပြီးတော့ तू ရရမှုဖို့ရတဲ့ဝက်ကိုကျမကိုပေးတယ်တခါတော့ဆရာကကျမကိုအပြစ်ပေးပြီးကြောင်းစင့်ခွင့်မပေးဘူး तू စိတ်မကောင်းဖြစ်ပြီးငိုတာကျမတို့ရွာမှာတခြားဘယ်မွေးချင်းကမှကျမတို့လောက်မရင်းနှီးကြဘူးအဲ့ဒါနဲ့ကျမဒီလိုစဉ်းစားမိပြီးသူ့ပြဿနာတွေကိုမရေးနိုင်ခဲ့ဘူးဒီတန်ရုံးစင်ကိုကျမမဖြတ်ချင်ဘူးသူ့အပြစ်မှုနဲ့ပတ်သက်ပြီးကျမရိုးသားလိုက်လို့အတင်းတော်ကအဆုံးမှသူ့ကိုနှင်ထုတ်လိုက်ရင်ကဲတင်ချင်းအတွက်ဘာအခွင့်အရေးမှသူရှိမှာမဟုတ်ဘူးဒါဆိုရင်ကျမရက်ဆက်ပြီးအကျဉ်းနာမဲ့တယ်လို့ဖြစ်မှာမဟုတ်လားသူ့အကြောင်းကိုကျမရေးထားတာကိုသူသိသွားပြီးကျမကိုစကားမပြောတော့ရင်ဘလို့လုပ်မလဲနနေပိုကောင်းတာတခုခုရေးဖို့ကျမဆုံးဖြတ်လိုက်တယ်။ तू ကတခါတလေမှဖယားနှုတ်ကပတ်တော်ကိုဖတ်တယ်ပေါ့။စူဝဲဝဲတွေမသွားပေမဲ့ဖယားဖြစ်တည်မှုကိုယုံကြည်ရယ်ပေါ့။ဒါဆို तू အချိန်နဲ့ရသွားမှာ။ပြီးရင်ခေါင်းဆောင်ကဒါကိုမြင်ရင် तू နဲ့ထပ်ပြီးမိတ္တဟာယာဖွဲ့ဖို့များတယ်။အသင်းတော်မှာနေဖို့ तू ခွေရရချင်ရနိုင်တယ်ပေါ့။ဒါပေမဲ့ကျမကသူ့ပြမှုနဲ့ပတ်သက်ပြီးမယုံမသားလို့ရင်ဒါကလိန်ညာပြီးအမှန်အောင်ဖုံးကွယ်တာဖြစ်မှာပဲ။ဒါညီကောင်မောင်နှမတွေကိုအမြင်မှားစေပြီးအသင်းတော်အလုပ်တိုးတက်မှုကိုထိခိုက်မှာတစ်ဖက်မှာအသင်းတော်အလုပ်တခြားတစ်ဖက်မှာကကျမမောင်ရှိနေတယ်ဘာလို့ရမလဲပေါ့ကျမတော်တော်စိတ်မကောင်းဖြစ်နေပြီတာဝန်ထမ်းဆောင်မှုတော့စိတ်မလျှော့နိုင်ဘူးသူ့ကြောင့်ရေးဖို့စဉ်းစားမိရင်ကျမစိတ်ကဘလာဖြစ်သွားပြီးဘလို့စရမှန်းတော့မသိဘူးစဉ်းစားလေကတောင်းကနေဖြစ်လေပဲအဲ့ရနဲ့ကျမတိတ်တဆိတ်ဆူတောင်းလိုက်တယ်။ဖယားသခင်တမီးမောင်ပေါ်ကဲဖြတ်ချက်မှာတမီးမျှတခြင်းနဲ့ဒါပေမဲ့အခုစိတ်ခံစားချက်ရဲ့ချီနှောင်ခံရပြီးတမီးမလုံနိုင်ဘူး။စိတ်ခံစားချက်အုပ်စိုးမခံရဘဲကိုရောနှုတ်ကပတ်တော်နောက်လိုက်ဖို့လမ်းပြတော်မူပါပေါ့။အာမင်။ဆူတောင်းပြီးတော့ဒီဖယားနှုတ်ကပတ်တော်အပိုက်ကိုကျမဖတ်တယ်။မယုံကြည်သောမိမိတို့၏ကလေးများနှင့်ဆွေမျိုးများကိုဖျားကြောင်းနှင့်သို့ဆွဲခေါ်လာသူများသည်အလွန်အတ္တကြီးပြီး၎င်းတို့သည်ကျင်နာမှုကိုထုတ်ပွန်ပြနေခြင်းဖြစ်သည်၎င်းတို့၌ယုံကြည်မှုရှိမရှိရင်းမှဖျားလိုတော်ဟုတ်မဟုတ်ကိုဗဒနာမထားဘဲချစ်ခင်ခြင်းပေါ်သာ၎င်းတို့အာယုံဆိုင်သည်အချို့သည်မိမိတို့၏ဇနီးများမိဘများကိုဖျားရှိမောက်သို့ဆွဲခေါ်လာပြီးဤအရာနှင့်ပတ်သက်၍တန်ရှင်သောဝိညာဉ်တော်ကသဘောတူတူမတူတူ၎င်းတို့အထက်တွင်အမှုပြပြမပြပြ၎င်းတို့သည်ဖျားအတွက်ပင်ကိုစွမ်းရည်ရှိသူများဖြစ်ခံယူသည်ဤမယုံကြည်သူများအပေါ်ကျင်နာမှုပေးခြင်းမှမည်သည့်အရာရနိုင်သနည်းတန်ရှင်သောဝိညာဉ်တော်မရှိသော၎င်းတို့သည်ဖျားနောက်လိုက်ရန်ယုံကံကြလျင်ပင်တဦးတစ်ယောက်ကယုံကြည်မည်ကဲ့သို့ကံတင်မခံရနိုင်ဆဲဖြစ်သည်ကံတင်ခြင်းကိုရရှိနိုင်သူတို့သည်ရရှိဖို့တကယ်လွယ်ကူသည်မဟုတ်ပေတန်ရှင်သောဝိညာဉ်တော်၏အမှုစမ်းသပ်မှုများနှင့်လူစားတိကံဖျား၏စုံလင်စေခြင်းကိုမခံရသေးသူတို့သည်စုံလင်စေခြင်းမခံရနိုင်ပေတို့ဖြစ်၍အမိခင်အားဖြင့်ဖျားနောက်လိုက်ခြင်းမှာ၎င်းတို့သည်တန်ရှင်သောဝိညာဉ်တော်၏မျက်မှောက်ကင်းမဲ့သည်၎င်းတို့၏အနေအထားများနှင့်တကယ်အခြေအနေများအရ၎င်းတို့သည်စုံလင်စေခြင်းမခံရနိုင်ပေ
ထိုသို့ဖြင့်တန်ရှင်းသောဝိညာဉ်တော်သည်၎င်းတို့အပေါ်အာရုံများစွာမစိုက်ထုတ်တော့ဘဲ၎င်းတို့ကိုညံပွင့်စေခြင်းနှင့်လမ်းပြမှုမပေးပေ။သူသည်၎င်းတို့ကိုအတူလိုက်ရှောက်ခွင့်သာပေးပြီး၎င်းတို့ရလဒ်ကိုနောက်ဆုံးတွင်ထုတ်ဖော်မည်။ယင်းကလုံလောက်၏။အာမင်။ကျမမောင်ကိုအသင်းတော်မှာထားပြီးကဲတင်ချင်းရဖို့အခွင့်အရေးကိုသူ့ကိုပေးဖို့အတွက်သူ့ကြောင့်အကောင်းပြောချင်တာဟာလိုရာဆွဲတွေ့တာပဲလို့ဖခင်နှုတ်ကပတ်တော်ကနေကျမသိခဲ့ရတယ်ဖခင်နှုတ်ကိုအမှန်တကယ်မလိုက်သူတွေအမိခံတတ်တတ်ယုံကြည်သူတွေကကဲတင်မခံရနိုင်ဘူးဆိုတာဖခင်နှုတ်ကပတ်တော်ကပြောပြတယ်တမတရားကိုချစ်ပြီးလက်ခံနိုင်သူတွေကိုဖခင်ကကဲတင်တယ်အဲ့လိုလူမျိုးကသာတန်ရှင်သောဝိညာဉ်တော်ရဲ့တည်ရှိမှုနဲ့အလုပ်ကိုရနိုင်တယ်တမတရားကိုနားလည်ပြီးရရှိနိုင်တယ်အသက်စိတ်တဘောတာပြောင်းလဲနိုင်တယ်အစုံးမှာဖရာရဲ့ကယ်တင်ခံရပြီးကျန်ရှိနေနိုင်တယ်ဟုတ်တယ်အနှစ်သာရအရမယုံကြည်သူတွေကတမတရားကိုဆက်ဆုပ်ကြတယ်သူတို့ကတမတရားကိုလုံးဝလက်မခံဘူးသူတို့ယုံကြည်တာဘလောက်ကြပါစေဘဝပေါ်သူတို့ရဲ့ရှုထောင့်အမြင်တွေနဲ့တန်ဖိုးတွေကဘယ်တော့မှမပြောင်းလဲဘူးသူတို့ကမယုံကြည်သူတွေလိုပါပဲဖရာကသူတို့ကိုအသိမှတ်မပြုဘူးတန်ရှင်သောဝိညာဉ်တော်ရဲ့ဉာဏ်လင်းပေးလမ်းပြမှုကိုမရဘူး။သူတို့ကအဆုံးထိလိုက်လျှောက်နိုင်တယ်။ဒါပေမဲ့သူတို့ရဲ့စိတ်တဘောထားကိုဘယ်တော့မှမပြောင်းလဲဘူး။ကဲတစ်ခြင်းမခံရနိုင်ဘူး။မှန်တယ်။ကျမမောင်ချောင်းကိုစဉ်းစားကြည့်တော့ "तू ကတမတရားကိုမချစ်ဘူး၊မုန်းတီးတယ်။ तू ကမယုံကြည်သူတွေနဲ့အမြဲတမ်းပါတီလုပ်နေပြီးဖခင်နှုတ်ကပတ်တော်ကိုမဖက်ဘူး၊စူဝေးပွဲတွေမသွားဘူး။ဘာမှရစရာမရှိဘူးလို့ထင်ပြီးတာဝန်ကိုလည်း तू ကမထမ်းဆောင်ခြင်းဘူး။ဖះအောင်ယုံကြည်ခြင်းကပြင်းစရာကောင်းတယ်။ယုံသည်ဖြစ်စေမယုံသည်ဖြစ်စေအတူတူပဲလို့ तू ကအမြဲပြောတယ်။ဘသူရဲ့မိတ္တဟာရကိုမှ तू ကနားမထောင်။မိတ္တဟာရတွေအများကြီးပြောရင် तू ကစိတ်ရှုပ်တယ်။ तू အပြုတ်မှုရဆိုရင် तू ကအမိခံယုံကြည်တဲ့မယုံကြည်သူတစ်ယောက်ပဲ။ဖះက तू ကိုလုံးဝအတိမတ်ပြုမှာမဟုတ်ဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့အလုံးနဲ့တမန်တော်ပေါ်နားလည်မှုကိုမရနိုင်ဘူး။အသင်းတော်မှာသူ့ကိုထားဖို့အတွက်ကျမကသူ့ကိုဘလောက်ကောင်းအောင်ပဲဖော်ပြနေပါစေ။ तू ကဘယ်တော့မှကဲတင်ခံရမှာမဟုတ်ဘူး။ဒါတကယ်မှန်ပါတယ်။तू ကမယုံကြည်သူဖြစ်တယ်ဆိုတာကျမအဆုံးဖြတ်ပြီးပြီဆိုတော့ကျမစိတ်ခံစားချက်ထဲမှာပိတ်မိနေပြီ။အသင်းတော်မှာသူ့နေရဖို့သူ့ကိုကာကွယ်ရင်ဒါကဖျားကိုစန့်ကျင်တယ်လို့ဖြစ်မှာမဟုတ်ဘူးလား။အချက်အလက်တွေပေါ်အခြေခံပြီးကျမအကဲဖြတ်ချက်တွေကိုတိကျမျှတစွာမရေးပဲသူများတွေကိုအမြင်မှားစေတာကြောင့်အထုတ်ခံသိမ်းရတဲ့သူကအချိန်မီအထုတ်မခံရရင်ဒါကအသင်းတော်အလုပ်ကိုနှောင့်နှေးစေမှာမဟုတ်ဘူးလားကျမခံစားချက်တွေနောက်မဟုတ်ပဲစီးမြင့်တွေနောက်လိုက်တဲ့ ਨੇ သူ့အချိန်နေမှန်ကိုအသင်းတော်ကိုတေချာအစီရင်ခံရမယ်ဒါမှဖျားလို့တော့ ਨੇ ညီမဟုတ်တယ်သူ့အပြုတ်မှုအကြောင်းရေးပြီးတဲ့နောက်မှာကျမစိတ်ထဲမှာပေါ့သွားပြီအသင်းတော်ကနောက်ဆုံးမှသူ့ကိုထုတ်လိုက်ပါတယ်အဲ့ဒီရလကိုကျမစိတ်ငြိမ်နဲ့လက်ခံခဲ့တယ်ဖယားနှုတ်ကပတ်တော်ရဲ့လမ်းပြမှုကြောင့်ကျမမောင်ကိုကိုယ်ခံစားချက်တွေနဲ့မကာကွယ်ပဲသူ့ကိုအရှိတိုင်အကဲဖြတ်နိုင်ခဲ့တယ်။ဖယားကိုကျမတကယ်ကျေးဇူးတင်တယ်။ကျေးဇူးတော်ပဲ။2021ဇူလိုင်လမှာအသင်းတော်ခေါင်းဆောင်တယောက်ကကျမကိုကျမမိဘအကဲဖြတ်ချက်တစ်ခုရေးခိုင်းတယ်။ကျမစဉ်းစားတယ်။ "तू ကစီးမြင့်တဲ့အညီအေးဝင်ကလေးကိုမမျှဝေပဲအသင်းတော်ကိုအနည်းငယ်ဖြစ်စေလို့နေပါဖြစ်ခဲ့တယ်။ तू များတွေကပြဿနာကိုထောက်ပြတဲ့အခါမှာ तू ကလက်မခံဘူး"သူကအမှန်မှားကြောင့်မပြီးနိုင်အောင်အငင်းပွားနေပြီ။ဘသူမှဘာမှမပြောရဲဘူး။သူကဒီလိုမျိုးပြဿနာတွေဖြစ်အောင်စွတာကတစ်ချိန်တစ်ချိန်မဟုတ်တော့ဘူး။စွဝေးပွဲမှာခေါင်းဆောင်ကတခြားမတစ်ယောက်ကိုဖျားနှုတ်ကပတ်တော်ဖတ်ခိုင်းတယ်။သူ့ကိုမဖတ်ခိုင်းဘူး။ခေါင်းဆောင်ကအယောင်ဆောင်ခေါင်းဆောင်တယောက်ပဲ။သူ့ကိုလည်းဖိနှိပ်နေတယ်လို့ပြောတယ်။သူအကျဲကြီးညင်းခုန်နေတာအမတစ်ယောက်ကသတိထားမိပြီးအတန်ဝန်လျှော့ပြီးပဝန်းကျင်ကိုသတိထားဖို့ပြောတယ်။အဲ့ဒီမကငင်းခုန်နေရလို့ကျမမိကပြောပြီးအဲ့ဒီမအဲ့လိုထက်လို့ရင်သူပြန်လာစရာမလိုတော့ဘူးတဲ့အမေကအသေးဖွဲတစ်ခုမကြံမနာတဲ့ညင်းနေပြီးစူဝေးပွဲတွေမှာပြဿနာရှာတဲ့သူပဲသူကအသင်းတော်အသက်တာပေါ်အနှောက်ယှက်ဖြစ်နေပြီသူများတွေကသူ့ကိုခဏခဏမိတ္တဟာယာဖွဲ့ပြီးပြုပြင်တယ်သူ့ကြောင့်သူသိပြီးနောက်တရဖို့မျှော်လင့်ပြီးတော့ပေါ့ဒါမဲ့သူကဘာမှနားမဝင်ဘူးသူကအမှန်ကိုတော့လှက်ပတ်ပြောခဲ့တယ်လူတွေက तू ပြောခဲ့တဲ့အမှားလေးတစ်ခုကိုသုံးပြီးပြောကြတယ်ဆိုပဲ तू ကတမန်တရားကိုလက်မခံဘူး။ဒါနဲ့ပတ်သက်ပြီးစီးမြင့်တွေမှာကိုကူကိုသုံးသက်ဖို့သူ့ကိုခွဲထားတဲ့နေဆိုပဲ။ညီကောင်မောင်နှမတွေရဲ့ပုံမှန်စူဝေးပွဲတွေကိုပို့ထိခိုက်နှောက်ယှက်တာတွေ तू မလုပ်အောင်ပေါ့။ तू အပြုတ်အမူကိုအသင်းတော်မှာအမြန်ဆုံးတိုင်ကြားတင်တာကျမသိခဲ့တယ်။ဟုတ်တယ်
အတင်းတော်အသက်တာကိုကာကွယ်ဖို့ပေါ့။ဘာပဲဖြစ်ဖြစ်အမှန်တရားကိုသူ့လက်ခံမှုတွန်းဆုတ်တာတွေသူ့ရဲ့ပောက်ကွဲတဲ့ဒေါသကြောင့်တွေကိုစဉ်းစားမိတယ်။ तू ကပြိပခါတွေမှာဝင်ပါပြီ။သူ့ကိုဝေဖန်တဲ့ဘသူ့ကိုမဆိုမခေါ်တော့ဘူး။သူ့ကိုများကျမတိုင်ခဲ့တာကိုသိရင် तू ကခံနိုင်မမလား။သူ့ကြောင့်ဒီလိုပြောတာကကျမဆိုတာ तू သိရင်သူ့အတွက်ရှက်စရာဖြစ်နေမလားပေါ့။ तू ကစိတ်ဓာတ်ကြပြီးသူ့ယုံကြည်မှုကိုဆုံးလွတ်နိုင်တယ်ပေါ့။ကျမတတော်စိတ်မကောင်းဖြစ်ပြီးသူကျမပေါ်ချက်ချင်းနဲ့ဂယူးဆိုင်မှုတွေပြခဲ့တဲ့နီးလန်းတွေကိုစဉ်းစားမိတယ်။တခါတော့ကျမငငယ်ကအယမ်းဖျားနေတော့မှသူ့ကြောပေါ်ကျမကိုတင်ပြီးနောက်တရွာမှာရှိတဲ့ဆရာဝန်စီတည့်သွားတယ်။ကျမကိုယမ်းပူနေတော့သူကမကုပဲဘူး။အဲ့ဒါနဲ့အိမ်ညမှာပဲမြို့စည်ုံကျမကိုတည့်သွားတယ်။သူကကျမဘဝမှာအရာရာကိုအစီအစဉ်ကြအောင်ကူညီပေးခဲ့တယ်။အသေးစိတ်ကစဂယူးဆိုင်ပေးတယ်။သူကကျမကိုမွေးခဲ့ပြီးပြုစုပြူထောင်ပေးခဲ့တာ။သူကကျမနဲ့အေးဝင်ကလေးဝေမျှပြီးဖျားရှေကိုခေါ်လာတာ။ကျမတာဝန်မှာလည်းကူညီပေးတယ်။ကျမအပေါ်မှာသူကအရန်ကောင်းခဲ့တာလေ။ကျမကသူ့ကိုဖော်ထုတ်လိုက်ရင်ဒါကျမအသိစိတ်မဲ့တာမဟုတ်ဘူးလား။သူ့ကိုနာကျင်စေမှာမဟုတ်ဘူးလားပေါ့။အသိန်းတော်ရဲ့အသက်တာကိုသူကအနှောက်ယှက်ပေးနေတာကိုကျမကိုယ်တိုင်ဖော်ထုတ်တာသူများတွေသိရင်ကိုရဲ့အမေအပေါ်ကိုများရက်စက်တဲ့အတွက်ဆိုပြီးကျမအဝေးပန်ခံရနိုင်တယ်။သူအေဘီကျေးဇူးမသိတတ်တဲ့တမီးမိုင်းလို့ခေါ်နိုင်တယ်။ကျမမေကတမာတရားကိုလက်ခံသူတယောက်မဟုတ်ဘူးဆိုတာသိပါရယ်။ဒါပေမဲ့သူကကျမကိုအယံမဲကယူဆိုင်တာ။ပြီးတော့သူကကျမအမေလေ။ခေါင်းဆောင်ကကျမကိုဆက်ပြီးဖိအားပေးပေမဲ့ကျမအမေပေါ်အကဲဖြတ်ချက်ရေးဖို့ကိုဇက်တိုက်ရှောင်နေခဲ့တယ်။အရှင်တော်ကကျမတို့ကယုံကြည်သူမိသားစုတွေဖြစ်ခဲ့ကြတယ်။ဒါကအယံပျော်စရာကောင်းခဲ့တယ်။ဓမ္မသချင်းတွေဆိုပြီးအတူတူဆုတောင်းတယ်။ဖခင်နှုတ်ကပတ်တော်ကိုဖတ်ပြီးခံစားချက်တွေပြောတယ်။တခါတလေမှဒီအမှတ်တရတွေကကျမစိတ်ထဲမှာပေါ်လာတယ်။ဒါပေမဲ့ကျမမောင်ကအထောက်ခံလိုက်ရပြီးအမေကကိုကိုကိုသုံးသက်အောင်ခွဲထားခံရဖို့ရင်ဆိုင်နေရပြီ။ကျမတော်တော်စိတ်ဆင်းရဲပြီးဒီအခြေအနေကိုဘလို့ရင်ဆိုင်ရမယ်ဆိုတာမသိခဲ့ဘူး။လိုက်စားဖို့ယုံကြည်ခြင်းမရှိခဲ့ဘူး။ကျမတာဝန်အပေါ်ဘာစိတ်ခွန်အားမှမရှိခဲ့ဘူး။သူများတွေရဲ့ပြဿနာတွေကိုကူညီဖို့အားထုတ်ဖို့တာဝန်ခံယူမှုမရှိခဲ့ဘူး။ကျမကစူဝေးဘွားတွေမှာအလိုက်ထိုက်ပဲနေခဲ့တယ်။စိတ်လွတ်နေပြီးတော့ဘာကိုမှမိတ္တဟာရမဖွဲ့နိုင်ဘူး။ကျမအဲ့လိုနဲ့နေတိုင်းပဲဝစ်စီတန်းချေလုပ်ပြီးတတော်ဒုက္ခခံခဲ့ရတာ။ကျမကကောင်းတဲ့အချိန်တွေမှာရှိမနေတာကိုသိခဲ့တယ်။အဲ့ဒါနဲ့ဖျားရှိကိုလာပြီးဆူတောင်းခဲ့တယ်။စိတ်ခံစားချက်ရဲ့ဆွဲတာမခံရဖို့အဲ့ဒီအပြက်သဘောတရားတွေကနေထွက်ဖို့လမ်းပြဖို့ဖျားကိုဆူတောင်းခဲ့တယ်။နောက်ပိုင်းမှာဖျားနှုတ်ကပတ်တော်နှစ်ပိုက်ကိုကျမဖတ်တယ်။အနန္တတကုရှင်ဖျားသခင်ပြောသည်မှာအဘယ်ပြဿနာများကစိတ်ခံစားချက်များနဲ့ဆက်နွယ်သနည်း။နံပါတ်၁မှာတင်ဤကိုပိုင်မိသားစုကိုတင်အကဲဖြတ်ပုံ၎င်းတို့လှုပ်သည့်အရာများကိုတင်တုံ့ပြန်ပုံဖြစ်သည်၎င်းတို့လှုပ်ဆောင်သည့်အရာများတွင်၎င်းတို့သည်အသင်းတော်အလုတ်ကိုကြားဖြတ်ဝင်ရောက်နှောက်ယှက်သောအခါ၎င်းတို့ကလူများ၏နောက်ကွယ်၌ဝေဖန်ပုတ်ခတ်သည့်အခါမယုံကြည်သူများ၏အမှုအရာများကို၎င်းတို့လှုပ်ဆောင်သည့်အခါစသည်တို့ပါဝင်သည်တင်သည်တင့်မိသားစုလှုပ်ဆောင်သည့်အရာများအပေါ်တမာတမတ်ကြနိုင်သလားတင့်ကိုတင့်မိသားစုအားစာအရေးအသားဖြင့်အကဲဖြတ်ခိုင်းမည်ဆိုလျင်တင့်ဤစိတ်ခံစားချက်များကိုဘေးဖယ်ထားလျက်ဓမ္မဒိဋ္ဌံကြကြနှင့်မျှတစွာတင့်အကဲဖြတ်မည်လောဤဒီမှာမိသားစုဝင်များကိုတင့်မည်တို့ရင်ဆိုင်သင့်သည်ဆိုသည်နှင့်ဆက်နွယ်သည်တင့်နှင့်ယဉ်နီးခဲ့သည့်သူများသို့မဟုတ်တင့်ကိုယခင်ကကူညီခဲ့သည့်သူပေါ်တင်တန်ရောစဉ်တွေ့တာသလို့တင်သည်၎င်းတို့၏လောရံများနှင့်အပြုအမူတို့နှင့်ပတ်သက်၍ဓမ္မဒိဋ္ဌံကြကတမာတမတ်ရှိပြီးတိကျမှန်ကန်မည်လော၎င်းတို့ကအသင်းတော်အလော့ကိုနှောက်ယှက်ပြီးကြားဖြတ်ဝင်ရောက်သည်ကိုတင်တွေ့ရသည့်အခါ၎င်းတို့အားတင်ချက်ချင်းတိုင်ကြားမည်လောသို့မဟုတ်ဖော်ထုတ်မည်လောဥပမာဆိုကြပါစို့
တင်ဤဆွေမျိုးများသို့မဟုတ်မိဘများသည်ဖျားသခင်ကိုယုံကြည်သူများဖြစ်ကြပြီးမကောင်းမှုပြုသောကြောင့်ဝင်ရောက်ဆွတ်ဖက်သောကြောင့်သို့မဟုတ်တမာတရားကိုလုံးဝလက်မခံသောကြောင့်၎င်းတို့သည်ရှင်းလင်းခံရသည်အဘယ်ကြောင့်ဖြစ်သည်ကိုနားမလည်ဘဲတင်အလွန်အမင်းစိတ်မကောင်းဖြစ်ရလေသည်ဤသို့ဆိုလျင်တင်သည်ဖျားသခင်ကိုဆုတောင်းပြီးတမာတရားကိုရှာဖွေတင်သည်ဤဆွေမျိုးများသည်မြည်သူသောလူအမျိုးအစားဖြစ်သည်ကိုဖျားနှုတ်ကပတ်တော်အပေါ်အခြေခံပြီးအကဲဖြတ်လော့တင်သည်တမာတရားကိုအမှန်တကယ်နားလည်လျင်၎င်းတို့ကိုတိကျစွာအထိဘယ်တတ်မှတ်နိုင်လိမ့်မည်ထို့ကြောင့်ဖျားသခင်သည်မြည်သည့်အခါမျှမမားသည်ကိုဖြောင့်မတ်သောဖျားဖြစ်သည်ကိုတင်မြင်လိမ့်မည်ဤသို့ဆိုလျင်တင်သည်တိုင်တန်းညင်းညူခြင်းရှိမည်မဟုတ်ပေဖျားသခင်၏အစီအစဉ်များကိုနာခံနိုင်မည်ဖြစ်ပြီးတင်ဤဆွေမျိုးများသို့မဟုတ်မိဘများကိုကာကွယ်ရန်ကြိုးစားလိမ့်မည်မဟုတ်ပေထို့ကြောင့်လူတို့သည်ဖျားသခင်နှင့်တဟဇာတဖြစ်ခြင်းကိုရရှိဖို့ဆိုလျင်ရှေးဥစွာအကြောင်းကိစ္စများအပေါ်၎င်းတို့၏အမြင်သည်ဖျားသခင်၏နှုတ်ကပတ်တော်များဖြင့်ကိုက်ညီရမည်လူများနှင့်အမှုအရာများကိုဖျားနှုတ်ကပတ်တော်အပေါ်အခြေခံပြီးရှုမြင်နိုင်ရမည်ဖျားနှုတ်ကပတ်တော်များကတမာတရားဖြစ်သည်ကိုလက်ခံနိုင်ရမည်လူသား၏ရိုးရာအယူအဆများကိုဘေးဖယ်ထားနိုင်ရမည်ဤသို့ဖြစ်သည့်အခါတင်သည်မြည်သည့်လူများသို့မဟုတ်အမှုကိစ္စများကိုရင်ဆိုင်ရပါစေဖျားသခင်နှင့်တူညီသောအမြင်နှင့်ရှုထောင့်ကိုထိမ့်သိမ့်နိုင်လိမ့်မည်ပြီးလင်တင်ဤအမြင်နှင့်ရှုထောင့်သည်တမာတရားနှင့်ညီညွတ်လိမ့်မည်ဤသို့ဖြစ်လျင်တင်ဤအမြင်များနှင့်လူတို့ကိုတင်ချင်းကပ်သည့်ဤသည်ဖျားသခင်အတွက်ရန်လိုခြင်းရှိမည်မဟုတ်ပေပြီးလျင်တင်သည်ဖျားသခင်အပေါ်နာခံခြင်းနှင့်ဖျားသခင်နှင့်တဟဇာတဖြစ်ခြင်းကိုစွမ်းဆောင်နိုင်လိမ့်မည်ဤသို့သောလူတို့သည်ဖျားသခင်ကိုညီသည့်အခါမျှအာခံနိုင်မည်မဟုတ်ပေ၎င်းတို့သည်ဖျားသခင်ရယူလိုသည့်လူများပင်ဖြစ်ကြသည်အာမင်အာမင်လူတွေကိုစိတ်ခံစားချက်ဆိုင်ရာရှုထောင့်ကနေကြည့်လို့မရဘူးဆိုတာဖျားနှုတ်ကပတ်တော်ကကျမကိုပြသခဲ့တယ်ကျမတို့ကဖျားနှုတ်ကပတ်တော်နဲ့တမာတရားနဲ့အညီသူတို့ရဲ့တဘာဝနဲ့အနှစ်သာရကိုရှင်းရှင်းလင်းလင်းရိပ်ဆားမိရမယ်လူတွေကိုအဲ့ဒီအနေနဲ့ကြည့်ရင်ကျမတို့ကချစ်ခင်မှုရဲ့ထိမ့်ချုပ်မခံရတော့ဘူးပေါ့ကျမကစိတ်ခံစားချက်ကိုရှည်ရမ်းတင်ပြီးအကဲဖြတ်နေတော့သူကကျမမိဖြစ်နေတာကျမကိုဘလို့ချစ်ပြီးဂယုစိုက်တာဆိုတာတွေကိုစဉ်းစားနေတော့ဒီအကဲဖြတ်ချက်ကိုမရေးနိုင်ခဲ့ဘူးဒါပေမဲ့လူတွေရဲ့တဘာဝနဲ့အနှစ်သာရကိုခြေခံပြီးလူတွေပေါ်ရိပ်စားမိဖို့လိုတယ်ပြီးတော့သူတို့တဘာဝကိုရှင်းရှင်းလင်းလင်းမြင်မှတာကျမတို့စိတ်ခံစားချက်တွေရဲ့အုပ်ဆိုးတာကိုမခံရတော့မှာဟုတ်တယ်ဒါဆိုကျမမိကတကယ်တမ်းဘလို့လူမျိုးလဲသူကပုံမှန်ဆိုတော်တော်စိတ်အားထက်သန်ပြီးနေစဉ်ဘဝမှာဂယုစိုက်မှုရှိပါတယ်။ဒါပေမဲ့ဒါကသူကနှွေးထွေးတဲ့စိတ်နှလုံးရှိရဆိုတာလောက်ပဲ။သူကကျမကိုဂယုစိုက်တယ်။ဒါကအမေတယောက်ရဲ့တာဝန်ကိုဖြည့်ဆည်းတဲ့သဘောတသက်ပဲ။ဒါပေမဲ့တဘာဝအရသူကမာနကြီးရဲ့သူ့ခုံတရင်ကိုအယံကိုကာကွယ်တတ်ပြီးတမာတရားကိုလုံးဝလက်မခံဘူး။သူ့ပြဿနာတွေကိုထောက်ပြပြီးသူ့ကိုဝေဖန်တဲ့ဘသူမဆိုအပေါ်တစ်ဖက်သက်အမြင်ဖြစ်ပြီးအတိုက်ခံဖြစ်တယ်။ဒါကိုစိတ်ကောက်တယ်အခြေအနေမကောင်းရင် तू ဟာသူတို့နဲ့ပြဿနာဖြစ်ပြီးသူ့ကိုဖော်ထုတ်တဲ့သူတွေကိုစန့်ကျင်လို့သူများတွေစိတ်ကျဉ်းကျရတယ်။သူ့အပြုတ်မှုကိုအခြေခံကြည့်ရင် तू ဟာညီကိုမောင်နှမတွေနဲ့ဆက်ပြီးဆူဝေးနေရင် तू ဟာအသင်းတော်အသက်တာကိုနှောက်ယှက်ပြီးသူများတွေရဲ့အသက်ဝင်ရောက်မှုကိုနှောက်နှေးစေမှာပဲ။စီမင်းတွေနဲ့အညီသူ့ကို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 တုံးသက်အောင်ခွဲထားရင်လူတိုင်းကဆူဝေးပွဲကောင်းကောင်းလုပ်နိုင်မယ်။ပြီးတော့အဲ့ဒီအစီအစဉ်ကသူ့အတွက်သတိပေးချက်တစ်ခုဖြစ်မယ်။သူကတကယ်ပဲစင်ကျင်ပြီးသူ့ကိုယ်သူသိရင်သူ့ဘဝအတွက်ကောင်းနိုင်တာပေါ့ဒါပေမဲ့သူကအတိုက်ခံလို့ရင်ဒါကိုလက်မခံရင်ယုံကြည်ခြင်းကိုတော့စွန့်ခွာရင်ဖော်ထုတ်ခံရပြီးဖယ်ရှားခံရမှာပဲဒါဆိုရင်သူ့တဘာဝနဲ့အနှစ်သာရကို तू ကဂျုံပင်လားတောပင်လားဆိုတာကို तू နေတော်နေသိရလားဆိုတာကိုကျမပို့ပြီးရှင်းရှင်းလင်းလင်းသိမှာပဲဟုတ်တယ်အဲ့ဒီအချိန်မှာဖယားလို့တော့ကိုကျမနားလေခဲ့တယ်
ကျမပိုင်းခြားသိမြင်ပြီးဖခင်နှုတ်ကပတ်တော်တွေကိုအခြေခံပြီးတော့လူတဘာဝနဲ့အနှစ်သာရကိုနားလည်ဖို့ဖခင်ကဒီလိုပြင်ဆင်ပေးတာကျမလုံရက်တွေမှာစိတ်ခံစားချက်ကိုပေးဖယ်ပြီးလူတွေကိုစင်းမြင့်နဲ့အညီဆက်ဆံနိုင်ဖို့ပေါ့ကောင်းတယ်လူတွေကိုတမာတရားနဲ့ကြည့်တာဟာဖခင်လိုတော်နဲ့ညီပါတယ်อืมနောက်ထပ်ဖခင်နှုတ်ကပတ်တော်တစ်ပိုက်ကိုကျမဖတ်တယ်ဖခင်သခင်နိုင်မယုံကြည်သည့်ခုခံသူများမဟုတ်ပါကမည်သူသည်စာတန်ဖြစ်သည်။မည်သူတို့မှမကောင်းဆိုဟာမည်သူတို့မှဖျားဤရန်သူများဖြစ်သည်။၎င်းတို့သည်ဖျားကိုမနာခံသူများမဟုတ်လော။ယုံကြည်ခြင်းရှိသည်ဟုသေချာပြောတော်လဲတမန်တော်မဲ့သူများမဟုတ်လော။၎င်းတို့သည်ကောင်းချီးများရရမြကြိုးစားကြကဖျားအတွက်တသက်မခံနိုင်သူများမဟုတ်လော။တင်သည်ယနေ့ထိုမကောင်းဆိုဟာများနှင့်ယောနောဆဲဖြစ်ပြီး၎င်းတို့အပေါ်အတိတရားနှင့်ချစ်ချင်းမြတ်တာထားရှိနေနိုင်ဆဲဖြစ်သည်။သောတော်ဤဒီမှာစာတန်အပေါ်ရွယ်ချက်ကောင်းများကိုလက်ကမ်းပေးနေခြင်းမကောင်းဆိုးဝါးများနဲ့ပေါင်းဖော်နေခြင်းမဟုတ်လောယခုခါတွင်လူတို့သည်အကောင်းဆိုးမခွဲနိုင်ပဲဖျားလူတော်ကိုရှာဖွေရန်လုံးဝအလိုဆန္ဒမရှိပဲဖျားစိတ်နှလုံးကိုမိမိတို့ကိုယ်ပိုင်ဖြစ်မခံယူနိုင်ပဲဆက်လက်၍ဇုံလုံးကန်းချစ်ပြီးတနာကယူနာထားပါက၎င်းတို့၏အဆုံးသတ်များသည်ပို၍ဆုတ်ချလိမ့်မည်လူစားတီး၌ရှိသောဖျားကိုမယုံကြည်သူများသည်ဖျား၏ရန်သူဖြစ်သည်ရန်သူများအပေါ်တင်အသည့်စိတ်နှင့်ချစ်ချင်းမြတ်တာထားနိုင်ပါကတင်၌ဖြောင့်မတ်ခြင်းကင်းမဲ့သည်မဟုတ်လောငါဆက်ဆုပ်ပြီးသဘောမတွေ့သောသူတို့နှင့်တင်တဟဇာတာဖြစ်ပြီး၎င်းတို့ပေါ်ချစ်ချင်းနှင့်ပုံကိုယ်ရေးခံစားချက်များရှိသေးပါကတင်သည်မနာခံသူဖျားကိုတမင်ဆန့်ကျင်သူမဟုတ်လောထို့သောသောလူတို့ဦးသည်တမန်တော်ကိုပိုင်ဆိုင်သလောလူတို့သည်ရန်သူများအပေါ်အသည့်စိတ်မကောင်းဆိုးဝါးများအတွက်ချစ်ချင်းမြတ်တာနှင့်စာတန်အတွက်တနာကယူနာထားရှိပါက၎င်းတို့သည်ဖခင်၏အမှုကိုတမင်နောက်ဆက်နေသည်မဟုတ်လောအာမင်အာမင်အာမင်ဖခင်နှုတ်ကပတ်တော်တွေကကျမချင်းတွေကိုအတိအကျဖော်ပြတယ်ကျမမိရဖခင်ကိုယုံကြည်ရကြပေမဲ့တမန်တော်ကိုလက်မခံဘူးသူများတွေကပြုပြင်ကင်တွယ်ဖြည့်ရှင်းကြတဲ့အခါမှာသူကဖခင်စီကနေလက်မခံနိုင်ခဲ့ပါဘူးသူကအမြဲတမ်းအကြောင်းအရာတွေပေါ်ငင်းခုန်နေပြီးအသိတော်အသက်တာကိုနှောက်ယှက်နေတယ်စာရဲလက်ပါစီလို့ပြမှုနေရပါ။ဒါပေမဲ့ကျမကထပြီးတော့သူ့ကိုမဖော်ထုတ်ပဲကောက်ွယ်ပေးနေခဲ့တာ။ကျမကသူ့ကိုမဖော်ထုတ်ရင်ဒီကဲဖြတ်ချက်ကိုမရေးရင်ဒါအတိတရားရှိတာပဲလို့ထင်ခဲ့တယ်။ဒါကတကယ်တမ်းစာတန်အတွက်ချစ်ချင်းနဲ့အသီးစိတ်ရှိခြင်းမှာ။ဖျားအိမ်တော်ရဲ့အလုံနဲ့သူတို့ရဲ့အကျိုးစီးပွားကိုထည့်မစင်စားခဲ့ဘူး။ကျမကစာရန်ဘက်ကနေရက်နေပြီးစာရန်အတွက်စကားပြောနေတာပါ။ဒါဖះပြောတဲ့ဖះကိုတမင်ဆန့်ကျင်ခြင်းမဟုတ်လားဟုတ်တယ်ကျမချစ်ချင်းမှာစီမင်းမရှိခဲ့ဘူးကျမအမားမှန်ကြမှာရှုပ်ထွေးခဲ့တယ်ကျမကကျမမေကိုကာကွယ်နေပြီးသူ့ကိုအသိန်းတော်တက်တာကိုဆက်နှောက်ရှောက်ခွင့်ပေးခဲ့တာသူ့ရဲ့မကောင်းမှုတွေမှာကျမလည်းတစိမ့်တစ်ပိုင်းပါတယ်ကျမအားလုံးကိုထိခိုက်စေခဲ့တာကျမချစ်ချင်းကြောင့်မမြင်နိုင်မဲ့ကျမခြေကိုချုပ်ထားခဲ့တာဒီကဲဖြတ်ချက်ကိုရေးဖို့ကောင်းဆောင်ကကျမကိုခဏခဏတိုက်တွန်းနေ။ဒါပေမဲ့ကျမကရွှေ့ဆိုင်နေပြီးအသိန်းတော်အလုပ်ကိုနှောင့်နှေးစေတယ်။ဒါကိုကျမသတိထားပြီးတော့တတော်အပြည့်ရှိတယ်လို့ခံစားမိခဲ့တယ်။ကျမကဒီလိုအခြေအနေမျိုးမှာဘာကြောင့်စိတ်ခံစားချက်ရဲ့ဆွဲထားတာခံရတယ်လဲဆိုတာကိုလည်းတွေးမိတယ်။ဒီနေရာမှာတကယ်ပြဿနာကဘာလဲပေါ့။ဆုတောင်းပြီးရှာဖွေဖို့ဖျားရှိကိုလာခဲ့တယ်။စိတ်ခံစားချက်ရဲ့နှောင့်ကြိုးတွေကလွတ်အောင်လမ်းပြပေးဖို့ကျမဆူတောင်းခဲ့တယ်။ကျမဆူတောင်းပြီးတော့ဖခင်နှုတ်ကပတ်တော်တစ်ပိုက်ကိုဖတ်တယ်။ကျမဖတ်လို့ရမလား။ရပါတယ်။ဖခင်နှုတ်ကပတ်တော်ကပြောတော့လူများနဲ့ဆက်ဆံမှုအခြေခံသဘောတရားမှာအဘယ်နည်းဖခင်ချစ်သည့်အရာကိုချစ်ပြီးမုန်းသည့်အရာကိုမုန်းလို့ဤဒီမှာလိုက်နာသင့်သည့်အခြေခံသဘောတရားဖြစ်သည်။တမန်တော်လိုက်စားပြီးသူ၏အလိုတော်ကိုနာခံနိုင်သည့်သူများကိုဖျားသခင်ချစ်သည်ငါတို့ချစ်သည့်လူများလည်းရှိသည်ဖျားအလိုတော်ကိုမလုံဆောင်နိုင်ပေဖျားကိုမုန်းတီးပြီးပုန်ကန်သည့်သူများဤလူများကိုဖျားကဆက်ဆုပ်ယွန်ရှာတကယ်သူငါတို့သည်လည်းဆက်ဆုပ်ယွန်ရှာသင့်သည်ဤဒီမှာဖျားကလူသားကိုတောင်းဆိုသည့်အရာဖြစ်သည်လူတို့သည်ဖျား၏ကျင့်သေးခြင်းခံရတော်လဲ၎င်းတို့သည်တင်းတို့၏မိဘသို့မဟုတ်ဆွေမျိုးဖြစ်ပြီးတင်သည့်သမျှအတော်တန်သဘောကောင်းပါကထိုလူကိုတင်မမုန်းနိုင်မဲရှိလိမ့်မည်၎င်းတို့နှင့်တင်ဤဆက်ဆံရည်သည်မပြောင်းလဲပဲရှိလိမ့်မည်
၎င်းတို့ကိုဖះကဆက်ဆုပ်ယွန်ရှာသည်ဆိုသည်ကတင့်ကိုတော့ကရောက်စီသည်တင်းသည်၎င်းတို့ကိုမမုန်းနိုင်ပေစိတ်ခံစားချက်ဤကန့်တတ်ခြင်းကိုတင်းအစဉ်ခံရကရင်းတို့ကိုလက်မလွတ်လိုပေအပေကြောင့်နီးစိတ်ခံစားချက်ကိုတင်တန်မိုးထားခြင်းသည်တမာတရားကိုလက်တွေ့လှုပ်ခြင်းနှင့်အခြေခံသဘောတရားကိုထိန်းသိမ်းခြင်းတို့မှတင့်ကိုဟန့်ထားလေသည်ထို့လူသည်တင့်ပေါ်ကောင်းပြီးတင့်ကိုမြည်သည့်အခါမျှနာကျင်အောင်မလုပ်ဖူးသောကြောင့်တင်းသည်၎င်းတို့ကိုမမုန်းနိုင်ပေ၎င်းတို့ကတင့်အားနာကျင်စေမှသာ၎င်းတို့ကိုတင်မုန်းနိုင်သည်ထိုမုန်းတရားသည်တမာတရားစည်းမျဉ်းများနှင့်ညီသလော၎င်းတို့သည်မိဘသို့မဟုတ်ဆွေမျိုးဖြစ်သောကြောင့်၎င်းတို့ကိုတင်မုန်းလျင်တင်သည်တသမိဝတ်မကြေပွန်သောသူအတိတရားမဲ့ပြီးလူပင်မဟုတ်သူဖြစ်လူတို့၏ဝေဖန်ပုတ်ခတ်ခံရမည်ဟုတွေးလျက်တင်သည်အစဉ်အလာအယူဆများဖြင့်လည်းထိန်းချုပ်ခံရသည်တင်သည်အပြစ်ဒဏ်ပေးခြင်းကိုခံစားရမည်ဟုတွေးထင်သည်တင်းသည်၎င်းတို့ကိုမုန်းလို့လျင်ပင်တင်းဤအသည့်စိတ်ကခွင့်မပြုပေ။တင်းဤအသည့်စိတ်သည်ဤနီးလန်းဖြင့်အဘဲကြောင့်လှုပ်ဆောင်သည်နည်း။ယင်းမှာတင်းဤမိဘများအားဖြင့်တွန်တင်ချင်းခံရသည့်လူဖွဲ့စည်းကတင်းထဲသို့ထည့်သွင်းပေးလိုက်ပြီးတင်းကိုပေးခဲ့သည့်တွေးခေါ်နည်းတစ်ခုဖြစ်သည်။ယင်းသည်အပြုသဘောဆောင်သည့်အရာဖြစ်ကြောင်းတင်းဘိုးဘေးများ၏အမွေကောင်းမြတ်ခြင်းဟုတင်းကိုတလွဲယုံကြည်စေလျက်တင်းစိတ်နှလုံးထဲတွင်ထိုအရာကအမြင့်တွင်နေသည်ရင်ကြောင့်ဖះနှုတ်ကပတ်တော်များကိုတင်လက်တွေ့မလုံနိုင်ချချင်းမုန်းချင်းနိုင်ဖះအလိုတော်နှင့်မညီတော့ပေရင်းသည်တင်းဤယုံကြည်ခြင်းနှင့်တမာတရားကိုလက်ခံခြင်းတို့၌အဟံတားဖြစ်စေပြီးတင့်ပေါ်စိုးမှုထားသည်တင်းဤအသက်သည်ဖះသခင်ထံမှလာပြီးတင်းမိဘများထံမှလာခြင်းမဟုတ်ကြောင်းတင်းဤစိတ်နှလုံးထဲတွင်သိပြီး၎င်းတို့ကဖះကိုမယုံကြည်ယုံသာမကဖះကိုခုခံကြောင်းတင်မြင်ပြီးဖြစ်သည်ဖះက၎င်းတို့ကိုမုန်းပြီးတင်းသည်ဖះကိုကျိုးနွံနာခံပြီးသူ့ဘက်တွင်ရက်တီတင်သည်သို့တော်၎င်းတို့ကိုတင်မုန်းခြင်းလျင်ပေမမုန်းနိုင်ပေ။တင်သည်ထိုတောင်ကိုမကျော်နိုင်ပေ။တင်ဤစိတ်နှလုံးကိုမတင်းနိုင်ပေ။တမာတရားကိုလက်တွေ့မလုံဆောင်နိုင်ပေ။ဤအရာဤစိတ်မြင့်မှာအပင်နီး။စာတန်ကတင့်အားဖျားနှုတ်ကပတ်တော်များကိုလက်မခံနိုင်အောင်ဖြစ်သွားစီလျက်တင်ဤအတွေးခေါ်များတင်ဤစိတ်နှင့်နှလုံးသားတို့ကိုချီနှောင်ရန်ဤရိုးရာဓလိမျိုးနှင့်လူချင်းဝင့်အယူအဆမျိုးတို့ကိုသုံးသည်။တင်သည်ဤအရာများကိုစိတ်ဆွဲနေပြီးဖះနှုတ်ကပတ်တော်များကိုလက်ခံနိုင်စွာမရှိဖြစ်စေသည်ဖះနှုတ်ကပတ်တော်များကိုတင်လက်တွေ့လှုပ်ဆောင်လိုလျင်ပင်ဤအရာများကအကြီးကျယ်နှောက်ယှက်ဒုက္ခပေးပြီးတင့်ကိုတမာတရားနှင့်ဖះတောင်းဆိုသည့်အရာကိုဆန့်ကျင်စေပြီးရိုးရာထုံနှံတလေဖိနှိပ်ချုပ်ချယ်ခြင်းမှတင်မလွတ်မြောက်နိုင်ပေအတန်ကြာရုန်းကန်ပြီးနောက်မတက်သာသည့်ဆုံးတင်အပေးယူလို့ရသည်လူချင်းဝင့်အစဉ်လာအယူဆများသည့်မှန်ကန်ပြီးတမာတရားနှင့်ညီသည်ဟုတင်ပို့ယုံကြည်လို၏ထို့ကြောင့်ဖះနှုတ်ကပတ်တော်များကိုတင်ပြစ်ပယ်ဆွံ့လွတ်သည်တင်သည်ဤကမ္ဘာလောကတွင်အသက်ရှင်နေစေဖြစ်ပြီးအသက်ရှင်မှုဤလူများပေါ်မိခိုရာအောင်မည်ဟုခံစားလျက်ဖះနှုတ်ကပတ်တော်များကိုတမာတရားဖြင့်လက်မခံနိုင်သလိုကဲတင်ခံရခြင်းနှင့်ပတ်သက်၍မြည်သည့်အရာများတင်မတွေးပေလူတို့၏တံမြန်ဆွဆွဲချက်ကိုတီးမခံနိုင်ပေကိုကျင်တရားဆိုင်ရာရိုးရာယူဆများနှင့်စာတန်ဤစွမ်းအားတို့၌လွင်မျောလိုက်ပါလျက်ဖះသခင်ကိုပုံကံပြစ်မှပြီးသမတရားကိုလက်တွေ့လှုပ်ဆောင်ဖို့ပို့နှစ်သက်ရင်သမတရားနှင့်ဖះနှုတ်ကပတ်တော်များကိုဆွံ့လွတ်ဖို့သာတင်ရွေးချယ်လိုက်မည်လူသည်တနာစပွဲမကောင်းသလားသူသည်ဖះသခင်၏ကယ်တင်ခြင်းကိုမလိုအပ်သလားအာမင်အာမင်ဖះကကျမတို့ကိုသူ့ချစ်တာကိုချစ်ဖို့သူ့မုန်းတာကိုမုန်းဖို့အလိုရှိရဲ့ဆိုတာဖះနှုတ်ကပတ်တော်ကလည်းမြင်ခဲ့ရတယ်သခင်ယေရှုကလည်းပြောခဲ့တယ်ကိုယ်တော်ကငါမိငါညီကအဘယ်သူနည်းဟုမေး၏။ကောင်းကင်ဘုံရှိငါအဘ၏အလိုတော်ကိုစောင့်သူသည်ငါညီငါနှမငါအမိသည်။တမာတရားကိုလိုက်စားပြီးလက်ခံနိုင်တဲ့သူတွေကိုဖះရချစ်တယ်။သူတို့တွေကသာညီကိုမောင်နှမတွေဖြစ်ပြီးကျမချစ်တဲ့သူတွေချစ်ချင်းနဲ့ကူညီတဲ့သူတွေပဲ။တမာတရားကိုမုန်းတီးပြီးဘယ်တော့မှလက်တွေ့မလုံဆောင်တဲ့သူတွေအားလုံးကမယုံကြည်သူတွေပဲညီကိုမောင်နှမတွေမဟုတ်ဘူး။သူတို့တွေကမိသားစုဖြစ်နေအောင်တမာတရားစည်းမျဉ်းတွေကိုအခြေခံပြီးသူတို့ကိုကြည့်ပြီးဖော်ထုတ်တဲ့။ဟုတ်တယ်။ဒါကကိုမိမတွေပေါ်တာသမီးဝတ်မကြေးတာသူတို့ကိုဂရုမစိုက်တာမဟုတ်ပါဘူး။သူတို့ရဲ့တဘာဝနဲ့အနှစ်သာရနဲ့ညီသူတို့ကိုကြိုးချောင်းတင်စွာညှတာစွာဆက်ဆံတင်နေဆိုရက်အတိတ်ပဲပဲ။ဒါပေမဲ့အရေးကြီးတော့သွေးနည်းသည်လူသားသည်တတ်မဲ့မဟုတ်သူသည်စိတ်ခံစားချက်မကင်းနိုင်ဆိုတာတွေကကျမနှမြုပ်သွားခဲ့တဲ့ဆိုးရုပ်တဲ့အစိတ်တွေပါ။ကျမစီးမျက်နဲ့မကိုက်ညီခဲ့ဘူး။ဇာတိပကတိချစ်ခင်မှုတွေကိုအခြေခံပြီးကျမမိသားစုကိုကာကွယ်ပြီးသူတို့ဘက်မှနေခဲ့တယ်။ကျမမောင်ကြောင်ရေးတဲ့အချိန်မှာ तू ကမယုံကြည်သူပဲဆိုတာ तू ကိုယ်တိုင်ပြသခဲ့ပြီး
အသင်းတော်ကနေထုတ်ပယ်တင်တယ်ဆိုတာသိခဲ့တယ်။ဒါပေမဲ့ကျမကချစ်ခင်မှုတွေထဲမှာပိတ်မိနေပြီးအမှန်ကိုမရေးချင်ခဲ့ဘူး။အချက်လက်တွေကိုဖုံးကွယ်ပြီးလူတွေကိုလှည့်စားချင်ခဲ့တယ်။ခေါင်းဆောင်ကကျမအမိအကြောင်းရေးခိုင်းတဲ့အခါမှာ "तू ကအသင်းတော်အသက်တာအတွက်အနှောက်အယှက်ဖြစ်စေတယ်"ဆိုတာခေါင်းဆောင်ကသူ့ကိုဖော်ထုတ်ပြီးကန့်တက်အောင်ကူညီပေးဖို့အတွက်အကဲဖြတ်ချက်ကိုတိတိကျကျအရှိတမ်းရေးတင်တာဒါပေမဲ့ तू ကအမေမို့လို့ကောင်းကွက်တွေကိုစဉ်းစားပြီးရေးလိုက်ရင်ကျမအမြဲအပြစ်ရှိတယ်လို့ခံစားရပြီးဒီလိုမျိုးနဲ့အသက်ရှင်နိုင်မှာမဟုတ်တာကိုကျမကြောက်ခဲ့တယ်ကျမရက်ဆက်ပြီးတွေးအေးတယ်လို့သူများတွေကထင်မှားဘူးလဲကြောက်ခဲ့တယ်စိုးရင်ကြောင်ကြားမှုတွေအပြည့်နဲ့ကျမကဆက်ပြီးရွှေ့ဆိုင်နေခဲ့တယ်ဒီစိုးရုပ်တဲ့အစိတ်တွေကကျမစိတ်နှလုံးထဲမှာနက်နဲ့အမြင့်တွယ်နေတာကြောင့်ချစ်ခင်မှုထဲမှာပိတ်မိနေခဲ့တယ်။ကျမကသူများရဲ့ဘောစီမံတိုင်မလုပ်ဘူးအသိန်းတော်အလုပ်ကိုမထိမ့်သိမ့်ခဲ့ဘူး။ကျမကစာရံဘက်မှာရက်ပြီးဖះကိုပုံကန့်နေခဲ့တာ။ကျမအမေနဲ့ကျမရဲ့မောင်ကမယုံကြည်သူတွေပဲ။သူတို့အပြုတ်မှုကိုဖော်ထုတ်တာကမှန်ကန်တဲ့လုံဆောင်မှုတစ်ခုပဲ။ဒါအသိန်းတော်လူကိုကာကွယ်ပြီးဖះတတ်မှတ်ထားသလိုနေတာ။ဟုတ်တယ်။ဒါဟာဖះချစ်တာကိုချစ်ပြီးဖះမုန်းတာကိုမုန်းတာပါပဲ။တမန်တရားကိုလက်တွေ့လုံဆောင်တာပါ။ဟုတ်ပါတယ်။ဒါပေမဲ့ကျမကတမန်တရားကိုလက်တွေ့လုံဆောင်ပြီးစာရန်ဖော်ထုတ်တာကိုအပြည့်သဘောဆောင်တာအကျဉ်းသားနဲ့အတိတ်တရားမဲ့တာတစ္ဆာဖောက်တာပဲလို့ထင်ခဲ့တယ်။ကျမကတော်တော်ရှုပ်ထွေးနေခဲ့တာအမှန်နဲ့အမှားအကောင်းနဲ့အဆိုးကိုရှုပ်ထွေးနေခဲ့တာပါ။ကျမကစိတ်ခံစားချက်ကြောင့်စိတ်ကျဉ်းကျက်တလို့တောင်ဖြစ်ပြီးစိတ်ဒက်ကျနေတာ။တာဝန်ကိုမလုပ်ချင်နေဘူး။ဖခင်ရဲ့ညံဖွင့်လမ်းပြမှုမပါပဲကိုချစ်ခင်မှုကြောင့်ဇက်သိမ်းရမှာ။စိတ်ခံစားချက်ထဲမှာအသက်ရှင်တာကကျမရဲ့အဆုံးသက်ဖြစ်လို့နေပါဖြစ်ခဲ့တယ်။တော်တော်အနည်းငယ်ကြီးတယ်။ဟုတ်ပါတယ်။စိတ်ခံစားချက်တဲ့အသက်ရှင်တာအမှန်မှန်မသိဖြစ်စေတယ်။လူတွေကိုစီးမြင့်မရှိဆက်ဆံစေတယ်။စာတန်ပတ်မှာရက်ပြီးဖျားဝူတော်ဆန့်ကျင်စေတယ်။အကျိုးဆက်တွေကလင်းတတ်တယ်။ဟုတ်တယ်။အဲ့ဒါကျမမိဖြစ်လာတော့ကျမမှာနောက်ထပ်အယူလွဲတာတစ်ခုရှိခဲ့တယ်ဆိုတာနောက်ပိုင်းမှာဆင်ခြင်သိခဲ့တယ်။ "तू ကကျမကိုအမြဲပြုစုပြောထောင်ပေးခဲ့တယ်"လို့ခံစားမိတယ်။ဒါကြောင့်သူ့ကိုဖော်ထုတ်တဲ့စကားတွေကကျမအသည့်စိတ်ကိုတကယ်ဒုက္ခပေးတယ်။ဒါနဲ့ပတ်သက်ပြီးကျမကိုအမြင်ပြောင်းစေတဲ့ဖခင်နှုတ်ကပတ်တော်တစ်ပိုက်ကိုကျမဖတ်ခဲ့တယ်။ဖခင်သည်ဤကဘာကြီးကိုဖန်ဆင်းခဲ့ပြီးအသက်ကိုသူ့အနှင်းပေးခဲ့သည့်တရှိတတဝါဖြစ်သောလူသားကိုထိုအထဲသို့ခေါ်ဆောင်ခဲ့သည်။ထို့နောက်လူသားသည်မိဘဆွေမျိုးများရှိလာပြီးတဦးရဲမဟုတ်တော့ပေ။လူသားသည်ဤကဘာကြီးကိုစတွေ့ချိန်မှစကားဖခင်၏စီမံမှုအတွင်းတွင်သာရှိရန်သူတတ်မှတ်ခံရသည်ဖခင်၏ဇီဝအသက်သည်တက်ရှိအလုံးကိုအရွယ်ရောက်သူဖြစ်ကြီးထွားလာရန်တောက်လျှောက်ပံ့ပိုးပေးသည်ဤဖြစ်စဉ်အတွင်းတွင်လူသားသည်ဖခင်သခင်၏စောင့်ရှောက်မှုအောက်၌ကြီးထွားနေသည်ဟုမိသူများမခံစားရကြပေရှင်ကသူမိဘ၏ချစ်ခင်ကျင်နာသည့်စောင့်ရှောက်မှုအောက်တွင်ဖြစ်ပြီးသူ၏ကြီးထွားမှုကိုသူ့အသက်၏ပင်ကိုအသိစိတ်ကလမ်းပြပေးသည်ဟုယုံကြည်သည်အကြောင်းမှာလူသားသည်သူ့အသက်အာမြည်သူအနှင်းပေးသည်မြည်သည့်နေရာမှလာသည်ကိုမသိသောကြောင့်ဖြစ်သည်အသက်ဤပင်ကိုအသိစိတ်ကအံ့ဘော်တို့အားဖန်တီးပေးပုံကိုတာ၍ပေမသိပေလူသားသည်အစားအစာမှအသက်ဆက်ရန်အခြေခံဖြစ်ကြောင်းဇွဲရှိခြင်းသည်သူတည်ရှိနေခြင်း၏အရင်းမြစ်ဖြစ်ကြောင်းနှင့်သူ့စိတ်၏ယုံကြည်မှုများသည်သူဆက်လက်ရှင်သန်နိုင်ရန်အရင်းနှီးဟုသာသိကြသည်ဖခင်ယေရှုတော်နှင့်ထောက်မမှုတို့ကိုလူသားသည်သတိမမူမိပေထို့ကြောင့်သူ့အပေါ်ဖခင်အနှင်းပေးထားသောအသက်ကိုသူဖြုံးပြီးပြစ်သည်ဖခင်ကအစဉ်စောင့်ရှောက်သည့်လူတို့အမျှကောက်ခံငင်ကဖခင်ကိုမကိုးကွယ်ကြပေဖခင်သည်သူမျှော်လင့်ချက်မထားထားသောလူသားအပေါ်သူစီစဉ်ထားသည့်အတိုင်းဆက်လက်လုံဆောင်ရရှိသည်သူထိုသောပြုလို့ရခြင်းမှာတနည်းတွင်လူသားသည်အိမ်မက်မှနိုးထကာဘဝဤတန်ဖိုးနှင့်အတိတ်ပဲဖခင်ပေးထားသည့်အရာအားလုံးတွက်ပေးဆက်ခဲ့ရသည့်အဖိုးအခနှင့်လူသားသူထံပြန်လာစေရန်ဖခင်သည်စိတ်ထက်တန်မှုဖြင့်စောင့်နေသည်ကိုယုတ်တည်းနားလည်စေရန်ဖြစ်သည်အာမင်အာမင်အပြင်ပန်းကကြည့်ရင်ကျမမိကကျမကိုပြိုးထောင်ခဲ့တယ်ဘဝမှာကျမကိုဂရုစိုက်တာသူပဲဆိုတဲ့ပုံစံမှာပဲဒါပေမဲ့တကယ်တမ်းလူသားဘဝရဲ့အရင်အမြစ်ကဖခင်သခင်ဖြစ်ပြီးကျမခံစားရသမျှအားလုံးကိုဖခင်ကပေးထားခဲ့တာပါဖခင်ကကျမကိုပေးခဲ့တဲ့အသက်ကြောင့်သာကျမအသက်ရှင်နေတာဟုတ်တယ်ဖခင်ကကျမကိုအသက်ပေးခဲ့ပြီးဒီလောကတွေကိုခေါ်ဆောင်ခဲ့တာကျမမိသားစုနဲ့အိမ်အတွက်သူစီစဉ်ခဲ့တယ်ဖခင်အတန်ကိုကြားပြီးဖခင်ရှေ့ကိုလာဖို့ကျမကိုအခွင့်ပေးခဲ့တာကဖခင်ရဲ့အစီအစဉ်တွေပါပဲ
ကျမအစဉ်ကျဉ်းုံတရားရှိရဆိုရင်ဖယားကိုကျေးဇူးတင်တဲ့ပါတယ်။ဖယားရဲ့ချစ်ချင်းကိုပြန်ပေးဆက်ဖို့ဖြစ်လာရင်ဖယားချီနှံစေဖို့တမန်တရားကိုလက်တွေ့လုပ်တင်တယ်။လောကီမိသားစုဘက်ကနေရက်တည်ပြီးစာရန်အတွက်လုံဆောင်ပြီးတော့အသင်းတော်အလုပ်ကိုနှောင့်နှေးအောင်မလုပ်သင့်ဘူး။မှန်တယ်။မှန်တယ်။ဒါတို့သဘောပေါက်တာဟာကျမကိုလုံးဝလှုံ့နှိုးလိုက်တာပါပဲ။နောင်နာရဖို့ဖယားရှိကိုလာရမယ်။ကျမခံစားချက်တွေနောက်ဆက်လိုက်နေလို့မဖြစ်ဘူး။ကျမအမေအကြောင်းရေးဖို့အသင်းတော်ကကျမကိုတောင်းဆိုတယ်ဒါကြောင့်အချက်လက်တွေနဲ့အညီသူ့ပြုမှုကိုတိတိကျကျရေးသင့်တယ်။ပြီးရင်အသင်းတော်ကဒါကိုကင်တွယ်ဖို့ဘလို့ပဲဆုံးဖြတ်ပါစေလက်ခံသင့်တယ်။ဒါကြောင့်အသင်းတော်အသက်တာကိုနှောက်ရှက်နေတဲ့ကျမမေရဲ့အပြုမှုကိုတိတိကျကျရေးခဲ့တယ်။တလားကြပြီးတော့ကျမကအသင်းတော်ခေါင်းဆောင်အဖြစ်အရွေးခံရတယ်။တချို့အသင်းဝင်တွေကကျမအမေကိုရှင်းရှင်းလင်းလင်းမမြင်သေးဘူးဆိုတာသိရတယ်။ကျမစဉ်းစားတယ်ကျမအမေကအသင်းတော်အသက်တာပေါ်အနှောက်အယှက်ဖြစ်နေတာကိုသူတို့ကိုပြောပြတဲ့နဲ့ဒါမှသူတို့ကရိတ်စားမိပြီးစီးမြင့်တွေနဲ့အညီသူ့ကိုဆက်ဆက်နိုင်မယ်ပေါ့ဒါပေမဲ့ကျမပြောမလို့လုံနေတော့မှပဲဒွိဟဖြစ်နေတယ်ကျမကသူ့ကိုဖော်ထုတ်ပြီးဒါကိုသူတို့ရိတ်စားမိသွားရင်သူ့ကိုတမျိုးများမြင်ကြမှာလားဒါဆိုသူစိတ်မကောင်းဖြစ်သွားမလားကျမဘာမှမပြောချင်ခဲ့ဘူးကျမကစိတ်ခံစားချက်နဲ့အသက်ရှင်နေပြန်ပြီပေါ့ဖယားချစ်တာကိုချစ်ပြီးဖယားမုန်းတာကိုမုန်းတဲ့နဲ့ဆိုရဲဖယားနှုတ်ကပတ်တော်တွေကိုကျမသတိရမိတယ်ကျမမိကအသင်းတော်တက်တာမှာပြဿနာတွေကိုဖြစ်ပေါ်စေပြီးဒါကဖယားမုန်းတဲ့အရာတစ်ခုပဲချစ်လို့ဆိုပြီးသူ့ကိုဆက်ကာကွယ်ပေးနေလို့မဖြစ်ဘူးသူများတွေရိတ်စားမိအောင်တမတရားစည်းမျဉ်းတွေအပေါ်ခြေခံပြီးဒါကိုဖော်ထုတ်ဖို့ကကျမတာဝန်ပဲဟုတ်တယ်အဲ့ဒါနဲ့သူကအသင်းတော်တက်တာကိုနှောက်ယှက်နေခဲ့ကြအောင်အသေးစိတ်ပြောခဲ့ပြီးသူများတွေကရိတ်စားမိလာပြီးတင်ငန်းစာတချို့ယူခဲ့ကြရတယ်။နောက်ဆုံးမှလူအများစုကသူ့ကိုကုကုကိုတုံးသက်အောင်ခွဲထားဖို့မဲပေးကြတယ်။ကျမဒီလိုလက်တွေ့လှုပ်ဆောင်ပြီးတော့တကယ်တက်တောင့်တက်တာဖြစ်ပြီးစိတ်အေးချမ်းသွားတယ်။ကျေးဇူးတော်ပဲ။ကျမကိုတမန်တရားနားလည်အောင်စီးမျဉ်းတွေကိုရှာတွေ့ပြီးကျမမိသားစုဝင်တွေကိုဘလို့ဆက်ဆံရမယ်ဆိုတာကိုသိအောင်ကူညီပေးခဲ့တဲ့ဖယားနှုတ်ကပတ်တော်ရဲ့လမ်းပြမှုအတွက်ဖယားကိုကျေးဇူးတင်ခဲ့တယ်။ဒါမပိုင်စိတ်ခံစားချက်ထဲမှာကျမပိတ်မိပြီးဖယားကိုစန့်ကျင်ပြီးလုံနေအောင်မှာဖယားအိမ်တော်မှာရှိတဲ့လူတွေနဲ့အကြောင်းကိစ္စတွေအတွက်အရာအားလုံးကိုတမန်တရားစည်းမျဉ်းတွေပေါ်အခြေခံပြီးလှုပ်ဆောင်ရမယ်ဆိုတာဒီအတွေ့အကြုံကကျမကိုပြခဲ့တယ်။ဒါကဖယားလူတော်နဲ့ညီတယ်။စိတ်ထဲမှာငြိမ်အင်းချင်းရဖို့နီးလန်းတစ်ခုလည်းဖြစ်ပါတယ်။ကျေးဇူးတော်ပဲ။ကျေးဇူးတော်ပါပဲ။